Hello, my name is Mahar. Esports tournament Throwback season is ready to roll out. In this season, we are busy getting looking at international. We are going to attend players' games over there. Performance in the best video analysis. Today, this is the first part. In this season, this is the first part. We are going to make sure that okay. In this season. ဆက်လိုက်အောင်ကြာအားလုံးပဲပြန်ချိုးဆိုလိုက်ပါတယ်ရှေ့ဘက်မှာဆိုရင်တော့ဂိမ်းနံပါတ်1ဂိမ်းနံပါတ်2ဂိမ်းနံပါတ်5ဂိမ်းနံပါတ်5ကိုတစ်ဆက်ပြီးသွားရဖြစ်ပါတယ်အကိုရီးစပေါ့ versus JHG ပြန်ပြီးတော့အက်စကီသွားနိုင်ခဲ့ပြီ။အဲ့တော့လက်ထရိုင်ဘေ့စ်နဲ့ပြန်ပြီးတော့ဂရေးတင်နဲ့တက်နေနိုင်ရဲ့ဆိုရင်ဒါတစ်ခုမှာနက်တလီယာပြန်ပြီးတော့ဝင်နိုင်ရဲ့ဆိုရင်ဒါတစ်ခုမှာနက်တလီယာပြန်ပြီးတော့ပေးရလို့စစ်စစ်ပဲနောက်ကနေလေဒီဂရေးရဲ့ဒမ်းဘေ့စ်နဲ့တူပဲဒီဗကေးပါထပ်ပြီးတော့ဂရေးတင်နဲ့ရရှိသွားခဲ့ရတယ်ဖြစ်ပါတယ်။အဲ့တော့နောက်ထပ်ဘယ်တစ်ခုသွ
တစ်ခုမှာသူ့အနေနဲ့ Leisure က Blizzard Fight Man နဲ့တော့ Cardi ကိုပြန်လဲပြီးရရှိသွားခဲ့ပြီးအဲ့တော့ Blizzard Jewel ပြန်ပြီးတော့ပေးလိုက်ဆိုရင်ဒီထားတစ်ခုမှာ Man နဲ့တော့ Sephos ထပ်ပြီးရရှိသွားခဲ့ပြီးနောက်ကနေလဲ Gray ရဲ့ Damage တွေဒီတစ်ဖက်က Cloud ရဲ့ Better ရဲ့ Cloud Damage တွေနဲ့တူပဲ Hiroki နောက်ရက်တကောင်ရရှိသွားခဲ့ပြီးဆိုတော့ဒီ Battle မှာဆိုရင်တော့ဒီ TH Jewel ဘက်ကပြန်လဲပြီးတော့တာနေခဲ့တယ်အဲ့တော့6မိနစ်20စက္ကန့်ဆိုရင်ဒီထားတစ်ခုမှာလဲ Nova ကတော့ 1.6kg ကို TH Jewel နေတဲ့တာနေခဲ့ပြီဖြစ်ပါတယ်အဲ့တော့ဒီပွဲမှာဘာကြီးဆက်ပြီးဖြစ်သွားမှာလဲဆက်ကြည့်လိုက်ရအောင်ဗျာဒါတော့နောက်တဲ့ battle တစ်ခုပဲဖြစ်ပါတယ်အဲ့တော့ man နဲ့ sng နှကောင် battle တွေဖြစ်နေကြတဲ့အနေထားတစ်ခုမှာနောက်ကနေရော team mate တွေကတော့တတိယရောက်ရှိလာတယ်အဲ့တော့နောက်ကနေ benny qt ကတော့ sniper တစ်ချက်ချင်းစီပြန်ပြီးပြစ်ဖို့တော့ကြိုးစားနေတော့မယ်အဲ့တော့ sniper damage ကလည်းများတယ်ဒါမဲ့လည်း man နေနေရော low ကတော့တေသွားခဲ့ခြင်းတော့မရှိဘူးအဲ့တော့ gray electrify beast နဲ့ပြန်ပြီးတက်နေထားခဲ့ရယ်ယဝီနေနေရော main ကိုပြန်ပြီးတိတ်ပိုက်ထားခဲ့တယ်လို့နောက်ကနေလည်း rush way ခွဲထားခဲ့ရယ်ဆိုမဲ့လည်း cal dc နေရော damage ပြီးမပြတ်သွားဘူးနောက်ကနေရော leisure က blizzard fight damage ဝေထားခဲ့ရယ် benny qt နေနေရော ဒီ man ကိုတော့ရအောင်တော့ try နေခဲ့ရယ်ဆိုရင်ဒီထားတစ်ခုမှာနောက်ကနေပဲ lola ရဲ့ damage တွေကလည်းလောကမခံစားနိုင်ဆိုရင်ဒီထားတစ်ခုမှာ sand force တွေနဲ့ရော hq တကောင်ပြန်လည်းပြောရရှိသွားခဲ့ပြီနောက်ကနေ electrify beast တွေနဲ့တက်နေနာခြင်းနေခဲ့တယ်ဆိုပေမဲ့လည်း benny qt နေနေရောပြန်ပြီးအတားအလေးပဲပြန်လည်းပြောဆုတ်သွားခဲ့ပြီအဲ့တော့ gray နေနဲ့လည်း electrify beast တွေ spray တွေတောက်လျှောက်ပေးထားခဲ့တယ်ဆိုပေမဲ့လည်းမသေးစလောတော့ hq တွေအများကြီးတော့ရရှိသွားခဲ့ခြင်းတော့မရှိဘူးဒါမဲ့လည်း battle ရတော့တော်တော်လေးကြာနေခဲ့တဲ့နေထားတစ်ခုတော့မြင်တွေ့ခဲ့ရလည်းဖြစ်ပါတယ်နောက်တဲ့ battle တစ်ခုသွားကြည့်လိုက်ရအောင်ဒါတော့နောက်တဲ့ battle တစ်ခုပဲဖြစ်ပါတယ်အဲ့တော့ lock နေနေရောဝင်လာခဲ့ပြီဆိုရင်ဒီထားတစ်ခုမှာဒီ first toss ဆိုတော့အများကြီး fade တော့ဖြစ်မှာတော့မဟုတ်ဘူး guy heavy spin နဲ့ပဲ tower ready ပြတ်ထည့်ရဲဆိုရင်ဒီထားတစ်ခုမှာ man ကိုတော့ရရှိသွားခဲ့ပြီနောက်ကနေပဲ lane shift က blizzard fight တွေနဲ့တူပဲပေးချင်ခဲ့ဆိုမဲ့လေ lola နေနေရော mega tower တစ်လုံးယူပြီးတော့ပဲသူ့နေနဲ့ပြန်ပြီး fallback ထားခဲ့တဲ့အနေထားတော့မြင်တွေ့ခဲ့ရလည်းဖြစ်ပါတယ်အဲ့တော့တော်တော်လေးတော့စီပြေသွားခဲ့ပြီအဲ့တော့ဒီပွဲမှာဆိုရင်တော့တိတိတတတာနေခဲ့ရတော့ TH ဂျူဘက်ကလို့တော့မြင်ပါတယ် nova buy နေနေရလည်း 3.7kg ကိုတာနေခဲ့ပြီဆိုတော့ဒီပွဲက TH ဂျူအတွက်ဖြစ်သွားမလားဆိုတော့ဆက်ကြည့်ရအောင်ဗျာဒါကတော့ဒီပွဲအတွက်နောက်ဆုံးပဲတယ်လေးဖြစ်သွားလိမ့်မယ်အဲ့တော့ heavy speed နဲ့ damage တွန်းထားခဲ့ရဆိုရင်ဒီထားတစ်ခုမှာ main ကိုတော့ down ရအောင်တော့ကတ်ထားခဲ့တယ်ဒါပေမဲ့ main damage တစ်ဆက်စာတော့လုံနေခဲ့ရဆိုရင်ဒီထားတစ်ခုမှာ better qt ရအောင်တော့ပြန်မြုပ်ပစ်ထားခဲ့ရဆိုရင်ဒီထားတစ်ခုမှာတော့ mega k ရရှိသွားခဲ့ရပဲဖြစ်ပါတယ် shell force တွေတော့ user blood dragon form နဲ့ကောက်တိုးပြီးဝင်လာဖို့တော့ကြိုးစားရဆိုမဲ့လေအဲဒီ gray ကလည်း better qt သွားပြီးမေးချင်ခဲ့တာဒါပေမဲ့ damage ပြရတယ် panda အနေနဲ့ကတော့ hero kit တကောင်ရအောင်တော့ try နိုင်ခဲ့ပြီး panda cloud legend jewel damage တွေနဲ့ပဲ gray နှကောင်ပေါင်းပြီးတော့ hero kit တကောင်ရအောင်တော့ဒီ shell force ကိုတော့ try နိုင်ခဲ့ပြီဗျာနောက်ကတည်း damage တွေပြန်ပြီးပေးလာခဲ့ရဆိုရင်ဒီထားတစ်ခုမှာရဝီနေနဲ့လည်းမခံတော့ဘူးအဲ့တော့ sng တယောက်ကျဲနေခဲ့ရဆိုရင်ဒီထားတစ်ခုမှာ sng ရအောင်တော့တိတ်ပိုက်ချင်နေခဲ့ပြီ import ရေစုံတော့ကြာသွားခဲ့တယ်ပြန်ပြီးထလာခဲ့တဲ့ sng လည်းထက်ပြီးတော့တိတ်ပိုက်လိုက်ခဲ့ပြန်ပြီအဲ့တော့ benny qt တယောက်ပဲကျန်တော့ရနေထားတစ်ခုမှာသူတို့နဲ့ဘာကြီးထက်ပြီးတော့လှုပ်ချသေးလဲဆက်ပြီးတော့ကြည့်ရမယ်နောက်ကတည်း man ကလည်းဒီ crit wave တစ်ခုတော့ပြန်လည်ပြီးတော့တယ်လာခဲ့ရဆိုရင်ဒီထားတစ်ခုမှာနောက်ကတည်း sniper damage ကိုတော့ lola ပြန်ပြီးတော့ခံနေရတယ်ဆိုရင်ဒီထားတစ်ခုမှာ great တော်တော်လေးတော့တွေးနေသွားခဲ့ပြီနောက်ကတည်း leisure က base fight တန်ပြီးခဲထားခဲ့ရဆိုရင်ဒီထားတစ်ခုမှာပဲနောက်က rush wave ပေးလိုက်ခဲ့ရပြီဆိုတော့နောက်က creep wave damage တွေနဲ့တူပဲအဲ့တော့နှစ်កောင်ပေါင်းပြီး crystal throw day night နေမယ် gain number 3ပွဲစဉ်မှာတော့ THG ဘက်ကပြန်လဲပြီးတော့အနိုင်ရရှိသွားခဲ့ရလည်းဖြစ်ပါတယ်အဲ့တော့တော်တော်လေးကောင်းတယ်သူတို့အနေနဲ့ဒီ gain number 1 gain number 2ကိုရှုံးထားခဲ့ရဆိုမဲ့လေဒီမိုင်းကတော့လုံးဝတော့မကြောက်ပါဘူးပြန်လဲပြီးတော့အမြင့်ဆုံးအထိတင်ပြီးတော့ပဲသူတို့အနေနဲ့ဒီ9 9ရမယ်ဆိုရယ်စိတ်တက်နဲ့ပြန်လဲပြီးတော့ကမ်းမတ်နိုင်ခဲ့တဲ့အနေထားတစ်ခုတော့မြင်တွေ့ခဲ့ရလည်းဖြစ်ပါတယ်အဲ့တော့ nothing slow ရဲ့အကောင်းဆုံး battle တွေတော့မြင်တွေ့ခဲ့ရတော့ gain number 3ပါပဲဖြစ်ပါတယ်အဲ့တော့ gain number 4ကိုထပ်ပြီးတော့ကြီးရှုလိုက်အောင်ညာ
Okay, that all I versus Sting H Juro game number 4 poison map by and okay number 4 my all blue but except your pet dominant zero chill out, yeah? Okay, number 4 or Sasa Jima, Sam Fortune, you know, be like here, Lula, damage there to me. Now let it go. Mean over time, your Yashi Waga, the Pipai, your Tibet Waffle, one trace rated Hakuro, Nidria, the Pipai, the Desoro, Alligania, Tuchako, the Abedero, Tapio, Nidria, the Pipai, or not a better to Dajila. Okay, I don't know a better Pipai, not a better Masuela, Benet QD, do it. Yeah, we all, yeah, we two map, Yamiosuela, is we need Tarkuma, total little county, to run wolf game, Yamiosuela, is we need Tarkuma, but tap your Benet QD in it. You get to go, yeah, no, try not get it. เออจะไปคิดยาชีวาเกียอะไรဖြစ်ပါတယ်အဲ့တော့ဘယ်တွေအရတော့တော်တော်လေးတော့ကြိုးရှင်းရတိုးတယ်ဒါမှလည်းဟီးယိုကြီးတယ်အများကြီးပြန်လည်းပြီးတော့ပေးလိုက်ရတဲ့ဘယ်တွေခုတော့ပြန်ပြီးတော့ချိရခဲ့ရတာပဲဖြစ်ပါတယ်ဒီ HG ဒီဘက်ကအဲ့တော့လော့ဘယ်တွေပဲဖြစ်ပါတယ်အဲ့တော့လော့ဘယ်တွေမှာဆိုရင်တော့ရေစုံမဲဒီတဲအရှိဂျူဘက်ကရေစုံဆက်ရခဲ့ရဆိုရင်ဒီတာတခုမှာရဝီရတော့ဒီတမ်းမျိုးထိမ်းမှုတော့ကြိုးစားနေရဲ့အဲ့တော့ပြန်ပြီးဆွဲထားခဲ့ရဆိုရင်ဒီတာတခုမှာဆန်ဖို့စ်တွေတော့ပန်နာရောရရှိရခဲ့ပြီမန်းနေနေရလဲဆန်ဖို့စ်ကိုပြန်လည်းပြီးရရှိရတယ်အဲ့တော့လိုလာတယောက်ထဲပဲကျန်နေခဲ့ရဆိုရင်ဒီတ
betterstrat.com ဖြစ်တဲ့လိုလာနေနဲ့ကလည်းနည်းနည်းလေးကြုံသွားခဲ့တဲ့အပိုင်းတွေကိုမြင်တွေ့ခဲ့ရသလိုတစ်ဖက်တည်းကလည်းလောဝကူလို့မရတော့ဘူး။ဘာလို့ဆိုတော့သူတို့နည်းနည်း damage ပေးရကြည့်ရမယ်ဆိုလောဝမလောက်တော့တဲ့အပိုင်းတွေကိုမြင်တွေ့ခဲ့ရလည်းဖြစ်ပါတယ်။တော့နောက်တစ် battle တစ်ခုတွားကြည့်လိုက်ရအောင်ပါ။โอเคဒါတော့နောက်တစ် battle တစ်ခုပဲဖြစ်ပါတယ်။ main အနေနဲ့တော့ damage ကယ်ထားခဲ့ရဆိုရင်ဒါတစ်ခုပါ main အကောင်းမဆိုပဲပြန်ပြီးထွက်ထားခဲ့တယ်။ Banner QT အနေနဲ့ man ကိုတော့ရရှိသွားခဲ့ပြီ။အဲ့တော့ main တောင်းမှသွေးတဆက်ဆိုရင်ဒါတစ်ခုမှပြန်ပြီးပေးလိုက်ရတယ်။ဆန်ကြီးရဲ့ damage နဲ့အတူပဲအဲ့တော့ Lola အနေနဲ့တော့ဒီခါမှလည်းကြုံနေခဲ့တယ်ဆိုရင်ဒါတစ်ခုမှ Lola အကောင်းမဆိုတော့ try ထားခဲ့တယ်။ Banner QT အနေနဲ့တော့ Lola ကိုရအောင်တော့ try ထားခဲ့တယ်။အဲ့တော့ Banner QT ကိုတော့ Banner အနေနဲ့ Cloud Blessing Jewel တင်နေပဲ hero key ပြန်လဲပြီးတော့ try နေတယ်ဆိုမှလည်းရတော့မရတော့ဘူး။အဲ့တော့ဒီ battle ရပြန်ပြီးကြည့်ရမယ်ဆို3 for 3 chase ဆိုရင်ဒါတစ်ခုတော့မြင်တွေ့ခဲ့ရလည်းဖြစ်ပါတယ်။အဲ့တော့ဆန်ကြီးအနေနဲ့တော့ gray တော့သွားပြီးတားပြီးတော့စူးစားခဲ့ဆိုရင်နေထားတစ်ခုမှာ gray ကလည်းတတလေးပဲ၄ဆိုရင်နေထားတစ်ခုမှာသူ့နေနဲ့ wall ကြီးကျော်ပြီးတော့ပဲ second tower ကိုတော့ထက်ပြီး try နာခဲ့ပြီဖြစ်ပါတယ်။ဒါကတော့ battery ကိုတော့တောက်လျှောက်ဆိုင်နေခဲ့တဲ့အသင်းအသင်းဖြစ်တဲ့ဒီ echo နဲ့ th ရူရဲ့ battery ပဲဖြစ်ပါတယ်။နောက်တစ် battery လေးတစ်ခုကိုသွားကြည့်လိုက်ရအောင်ပါ။ okay ဒါကတော့ second lot battery ပဲဖြစ်ပါတယ်။ second lot battery မှာဆိုရင်တော့ရဝီနေနဲ့အရင်ဆုံးခေါင်းတိုးဝင်လာခဲ့ဆိုရင်နေထားတစ်ခုမှာ two man ကို10ပြောဖြတ်ထားခဲ့တာ၄နေနဲ့တော့ဒီ template လေးပေးပြီးတော့ပဲရအောင်တော့ပြန်ပြီးထွက်ထားခဲ့တယ်။ Banner QT နောက်ကနေ damage တွေပြန်ပြီးပေးထားခဲ့ပြ။အဲ့တော့ Sand Force ရဲ့ damage နဲ့တူပဲ man ကိုတော့ပြန်လဲပြီးရရှိထားခဲ့တယ်။ Lola ကိုတော့ရဝီနေနဲ့ပြန်ပြီးထိန်းထားခဲ့တယ်ဆိုရင်နေထားတစ်ခုမှာဒီကျင်ရဲ့ battery ကလည်းတော်တော်လေးတော့ကောင်းတယ်။ man တယောက်တည်းပြတ်သွားရဆိုမဲ့လည်းနှစ်သင်းစလုံးကတော့စပယ်အကုန်လုံးတော့ပေးလိုက်ခဲ့ရအောင်လည်းမြင်တွေ့ခဲ့ရလည်းဖြစ်ပါတယ်။ဒီနှစ်သင်းစလုံးကလည်း battery မှာ battery ပဲတောက်လျှောက်ဆိုင်နေခဲ့တဲ့အသင်းတွေဆိုတော့တော်တော်လေးကိုတော့ကြည့်ရတာတော့မြိုင်ဆန်သွားခဲ့ပြ။အဲ့တော့နောက်တစ် battery တစ်ခုထပ်ကြည့်လိုက်ရအောင်ပါ။ဒါကတော့ခုနမပြတ်သွားတဲ့ lock ကိုထပ်ပြီး try နေရတာပဲဖြစ်ပါတယ်။ THG ဘက်က try နိုင်ခဲ့ဆိုရင်ဒါတစ်ခုမှ green နေနဲ့တော့ lock ကိုတော့ရရှိသွားခဲ့ပြီ။ cloud blessing jewel ထပ်ပြီးပြစ်ထားခဲ့ရလိုလာနေနဲ့ hero key တကောင် pattern နေနဲ့လည်း hero key နောက်တဲ့တကောင်ရရှိထားခဲ့သလို banner qt နေနဲ့တော့ gray ကိုပြန်လဲပြီးတော့ဆုံးသက်ထားခဲ့ရအောင်လည်းမြင်တွေ့ရပါတယ်။အဲ့တော့ pattern နေနဲ့ကတော့ banner qt ထပ်မှန်ပြီးတော့သိပ်ပိုက်နေတယ်ပဲ jab key အဲ့တော့တယောက်တည်းကျန်တော့ sand force ကို wind ပြီးဖြတ်ထားခဲ့ဖို့စူးစမ်းနေရတယ်။အဲ့တော့ sand force ပါပြတ်သွားခဲ့ရပြီဆိုတော့ sand ji နေနဲ့ကတော့ tower တွေရဲ့နေသူ့နေနဲ့ hp ရဲ့ဘိုင်းပါပြန်ပြီးဖြည့်ပြီးတော့ပဲ high ground defend တော့မယ်ပဲလေဖြစ်ပါတယ်။အဲ့တော့လောက်ရလေလာနေပြီဆိုတော့ဘယ်တွေမှာဘိုင်ဆက်ပြီးတော့လုံမလဲဆိုတော့ထက်ကြည့်လိုက်ရအောင်ဒါတော့နောက်တစ်ပတ်တည်းပဲဖြစ်ပါတယ်။အဲ့တော့ main နဲ့အတူပဲသူနေနဲ့ Banner QT ကိုပြန်ပြီးတော့ဖမ်းကြည့်စေဆိုမဲ့လေ Banner QT ကတော့ main ကိုတော့ရအောင်တော့တိမ့်ပိုက်ပြီးွားကြီးအဲ့တော့ main ကိုပါထပ်မံပြီးတော့အဲ Jewel နှစ်ယောက်ကိုတော့ပြန်ပြီးတော့တိမ့်ပိုက်ထားခဲ့တဲ့အနေအထားတစ်ခုတော့မြင်တွေ့ရလည်းဖြစ်ပါတယ်။အဲ့တော့ high ground attack ကြီးအရင်လှုပ်ချနေခဲ့တဲ့ဒီ THG Jewel တော့အကောင်းမဆိုပြန်လဲပြီးတော့ဒီဖြတ်သိမ်းသွားခဲ့တဲ့ဘိုင်းတော့မြင်တွေ့ရတယ်။ဘာလို့ဆိုတော့နှစ်သင်းစလုံးကတော့ဒီသူ့အနေနဲ့တိုင်တာတို့တော့ပြန်ပြော့ဆော့မှာပဲ။မက်ဂါတာဝါတွေထက်ပြီးတော့တိမ့်ပိုက်ဖို့စူးစမ်းနေတဲ့ THG ဂျူတော့တစ်ဖက်တည်း Banner QT ရဲ့ damage တဲ့အတူပဲနှစ်ကောင်ပြန်ပြီးတော့ knock out လုပ်နိုင်ပြီးတော့ပဲထက်ပြီး battle တွေတော့ဆက်မြင်တွေ့ရအောင်မှာပဲဖြစ်ပါတယ်။တော့နောက်တစ် battle တစ်ခုတွန်းကြည့်လိုက်ရအောင်။ Okay ဒါကတော့နောက်တစ် battle တစ်ခုပဲဖြစ်ပါတယ်။ Yowie main နေနဲ့တော့တန်းပြီးတော့ဒီရအောင်တော့ဒီကောင် try ချင်နေဆိုမဲ့လေဒီ Ruby နေနဲ့တော့တော်တော်လေးကောင်းနေခဲ့တယ်။ Doran Wolf K နေနဲ့ပြန်ပြီးတော့ဖဲထားခဲ့ဆိုရဲ့အနေထားတစ်ခုမှာတော့ Hero K တွေပြန်ပြီးတော့ရဖို့တော့စူးစမ်းနေတယ်။ main နေနဲ့အင်ပေါ်ကြပြီးတော့ပဲကောင်းမစော SK သွားတိုင်းပို့တော့စူးစမ်းနေတော့ပဲ Cloud Blessing Jewel ကတော့ Battle QT ကိုတော့
ตัวชี้เนี่ยดูเว็บเปลี่ยนเลยพี่ก็ไม่รู้เอสเคตัวนั้นเกย์สวยในทาร์กิมายาวีแทบอยู่แบบตุ้นเนี่ยสวยจริงในที่อ่ะทำให้เลยรวยร่ำรวยรวยสุดแล้วเดซโลนเนี่ยสเปรย์ก็โกงน้าบีเราไปเดี๋ยวทัศน์ใส่บุรุษมิชิโร่สวยในทาร์กิมาแต่ว่าไปเดี๋ยวมาไปเดี๋ยวใส่ในเกย์สวยมาเดี๋ยวฮิโรกิริโร่ตัวเนี่ยแต่ไหนก็ไม่เปียกตัวในเดซโลนเนี่ยเราก็ไม่รู้ใช่ในเกย์เราเลยในตัวนี้อะไรพี่บาร์เอ้ยเราหน้าเราไปเดี
ဒီချက်တော့ပြတ်သွားခဲ့ရပြီးတော့အင်ပေါ်တန်နဲ့ပဲအကောင်းဆုံးပြတ်လဲပြီးတော့ထွက်သွားခဲ့ရပြီးရူဘီတန်ထိန်းထားခဲ့ရဆိုမယ်လဲနောက်ကနေဆက်ဖို့စ်ယူဆောင်ဒရပ်ဘလက်ဒရဂွန်ဖောင်နဲ့တူပဲပြတ်လဲပြီးတော့လာနေခဲ့ပြီဆိုရင်နေထားတခုမှာကာလ်ဒီဇီနေနဲ့မင်းတို့ကတော့ကောင်းမှုဆိုစပေးတောင်းထားခဲ့ရဆိုရင်နေထားတခုမှာလိုလာပဲကောင်းမှုဆိုတက်ပြီးတော့ထိန်းထားခဲ့တဲ့ဒမွန်
ော့ gain number 5 ပဲဖြစ်ပါတယ်အဲ့တော့ gain number 5မှာရောဘယ်လို battle တွေထပ်ပြီးတော့မြင်တွေ့ရမလဲဒီ gain number 5မှာဆိုရင်တော့ဒီဘယ်အသေးနေနေပါနှစ်သေးစလုံးနေနေတော့ဒီအကောင်းဆုံးဒီထိန်းလာခဲ့ပြီပေါ့နော်ဒီနောက်တစ်ဆင့်တက်လိုက်ရရင်အတွက်နှစ်သေးစလုံးနေနေထိန်းလာခဲ့တဲ့အနေအထားတစ်ခုမှာ battle တွေကတော့တိတ်ပြီးတော့မြင်တွေ့ရမှာတော့မဟုတ်ဘူးအဲ့တော့ဘယ်လို battle တွေကိုထပ်ပြီးတော့မြင်တွေ့ရမလဲသူတို့နေနေဘယ်လိုပဲ save ပြီး solve ကြသွားမလဲဆိုတော့ကြည့်ရှုရတော့မှာပဲဖြစ်ပါတယ်အဲ့တော့ gain number 5လုံးဝအရေးကြီးပါတယ်ကြည့်လိုက်ရအောင်ဗျာအဲ့တော့ gain number 5ရဲ့ promo zone battle လေးကတော့စလာခဲ့ပြီဆိုရင်ဒီထားတစ်ခုမှာရဝင်းနေနဲ့တန်းပြီးတော့ tower လေးကိုပြစ်ထည့်ထားတယ်အဲ့တော့ man နေနေတော့တာယာလေးပဲပြန်လဲပြီးတော့ဖတ်သွားခဲ့ပြီကြအဲ့တော့နောက်ကနေ lane နေနဲ့လည်းပြန်လဲပြီးတော့ကျလာခဲ့ပြီဆိုပေမဲ့ man ရဲ့ downing light damage ကြီးကြားထဲမှာပဲရဝင်းနေနဲ့တော့အရင်ဆုံးတော့ရရှိရခဲ့တယ်အဲ့တော့ gray နေနဲ့တော့ benefit ကိုရတယ်လို့ရတယ်လို့တော့ပြန်ပြီးတော့ကောက်ထားခဲ့ပြီလေသူကိုယ်ရပြန်ပြီးတော့ပေးလိုက်ရတယ် gray အဲ့တော့နှစ်သိန်းဆောင်ကပြောရမယ်ဆိုရင်တော့ battle လေးတော့ early game ကဒီ hero key တွေရဖို့ရေးတာဥတီပြီးတော့ကစားနေကြရတယ်မြင်တွေ့ရပါတယ်အဲ့တော့ jungler အနေနဲ့လည်း goal line ရရလို့ပြန်ပြီးတော့ဖြတ်ထားခဲ့တယ်လို့ဒီ jungler ကိုလည်းရရတယ်လို့ပြန်ပြီးတော့ဖြတ်ထားခဲ့တဲ့ဘိုင်းတွေကိုလည်းမြင်တွေ့ခဲ့ရတယ်ဖြစ်ပါတယ်အဲ့တော့နောက်တစ် battle 2တွားကြည့်လိုက်ရအောင်အဲ့တော့နောက်တစ် battle တစ်ခုပဲဖြစ်ပါတယ် shell force နဲ့ lola ငါကောက်တွားပြီးတော့တွေ့နေခဲ့ဆိုရင်ဒီဟာတစ်ခုမှာ shell force အသားရလေးပဲပြန်လဲပြီးတော့ trap ထားတယ်ဦးမယ်အဲ့တော့အနောက်မှာဆိုရင်လည်း gray နေနဲ့ရှိနေခဲ့ဆိုရင်ဒီဟာတစ်ခုမှာ shell force နေနဲ့တော့လုံးဝ safe ဖြစ်အောင်တော့ကစားရသေးတယ်နောက်ကနေ link ပြန်လဲပြီးတော့ဝင်လာခဲ့ဆိုရင်ဒီဟာတစ်ခုမှာ shell force နေမရမကပါ2 versus 1ကိုပြန်တော့ထိမ့်ပြနေတာအဲ့တော့ 2 versus 1 by set ပြီးတော့ဖြစ်မလဲ gray ကိုပဲ check ပြီးတော့ထိန်းထားခဲ့ပြီ so great dragon tail နေနဲ့တူပဲအကောင်းဆုံးလုံးပြနေတော့မယ်ဗျအဲ့တော့လုံးဝမတည်သွားခဲ့ဘူးစန်ဂျီပါပါလာခဲ့ပြီဆိုတော့စန်ဂျီနေနဲ့ပဲ gray ကိုပဲ check မယ်ပြီးတော့ရောင်းယူသွားခဲ့တယ် real world manipulation နဲ့တူပဲ lola ကိုပဲ check ပြီးတော့ trade ထားခဲ့ပြီ lola lola သူနေနဲ့အကောင်းဆုံး sk ကိုစူးစမ်းနေ white black တစ်ချက်မှာတော့ double key ပါရရှိသွားခဲ့ရတယ်ဖြစ်ပါတယ်အဲ့တော့ပြောရမယ်ဆိုရင်တော့ဒီ self force ရဲ့ user ကလည်းတွားပြီးတော့ရှုပ်လို့တော့မရဘူး lola လိုပဲအကောင်းဆုံးပြန်လဲပြီးတော့ထိန်းနေခဲ့တယ်ဆိုရင်နေထားတစ်ခုမှာတော့တကယ်ကိုကောင်းနေကြပြီအဲ့တော့နှစ်သိန်းစလုံးနေနဲ့လည်းလုံးဝခေသူတော့မဟုတ်ပါဘူးအဲ့တော့နောက်တစ် battle တစ်ခုသွားကြည့်လိုက်ရအောင်ဒါကနောက်ဆုံးပွဲရဲ့နောက်ဆုံး battle လေးတော့ဖြစ်သွားလိမ့်မယ် user blood တွေကို farming နဲ့တူရယ် tower တွေကိုတော့ဝင်ပြီးတိုက်လာခဲ့ပြီအဲ့တော့တကောင်ရအောင်တော့တန်ပြီးတော့ဆွဲရခဲ့ရယ်ဆိုတော့ many ရဲ့ရင်စုံတော့ပြတ်သွားခဲ့တာအဲ့တော့ creep ရှင်းမဲ့လူကတော့မရှိတော့ဘူးဗျအဲ့တော့ khaldi ကြီးနေနဲ့လည်းသူ့အနေနဲ့ mega tower နောက်တစ်တလုံး try ပြီးတော့စူးစမ်းနေတော့မယ်နောက်ကနေပဲ shell force နေတော့ main ကိုတော့ရအောင်တော့ try နိုင်ခဲ့ပြီဒါ chow နေနဲ့ပြန်ပြီးတော့ low လေးဝင်လာခဲ့ရယ်ဆိုမဲ့လည်း low လာနေနဲ့တော့ဘာမှ reset ပြီးတော့မဖြစ်သေးဘူးအဲ့တော့ crystal throne တော့ echo ဘက်ကဒေးရိုက်သွားခဲ့ပြီဆိုတော့ gain number 5မှာဆိုရင်တော့ echo အသေးနေနဲ့ပြန်လဲပြီးတော့နိုင်ရရှိသွားခဲ့ပြီပဲဖြစ်ပါတယ်သူတို့နဲ့ဒီလိုမျိုးသားအမြန်ဖြတ်လိုက်မယ်ဆိုဘေးနံပါတ်3မှာတန်းပြီးတော့ဖြတ်လို့ရရဆိုမှလည်းဘေးနံပါတ်3နဲ့4ကတော့ TH2 အကောင်းဆုံးပုံစံနေနဲ့ပြန်လဲပြန်လာခဲ့တာတော့
မြင်တွေ့ကြရတယ်ဖြစ်ပါတယ်အကောင်းဆုံးပုံစံနေနဲ့ပြန်လာခဲ့တဲ့တိအေရှီဂျူနေနဲ့ကတော့ဂိမ်းနံပါတ်3နဲ့ဂိမ်းနံပါတ်4မှာပြန်လဲပြီးတော့နိုင်ရရှိသွားခဲ့ဆိုမှလည်းဂိမ်းနံပါတ်5မှာဆိုရင်တော့အေကိုအီးစပေါ့အနေနဲ့အကောင်းဆုံးပုံစံမျိုးချပြရတဲ့ဘယ်တွေရောရရသလိုရှောင်းနေသူတို့တာနိုင်တဲ့ဘယ်တွေရောအကောင်းဆုံးစိုက်ဝိုင်းနေပဲဒီနောက်တဲ့တစ်စီရောတက်ရောက်သွားခဲ့ပြီ
အကိုအသေးရဲ့ပွဲစဉ်လေးကိုတင်ဆက်ပေးခဲ့ရလဲဖြစ်ပါတယ်။နောက်တဲ့စီဇန်တွေမှာလည်းဘယ်အသေးရဲ့ပွဲစဉ်တွေကိုတင်ဆက်သွားပေးအောင်မလဲဆိုတာကြည့်ရှုပေးကြပါအောင်နော်။ဒီနေ့စီစဉ်ကိုကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတာကို Mahar Esports နဲ့အတူကျေးဇူးတင်ရှိပါတယ်။နောက်ထပ်စီဇန်တွေမှာပြန်တွေ့ရအောင်များ။